အားလုံးပဲမင်္ဂလာပါဒီနေ့ကတော့ရွှေထုတ်လုပ်ပုံနဲ့ပတ်သက်ပြီးတော့ဆက်လက်ပြောပြလိုတာကတော့ရွှေဟာကျေဝချမ်းသာခြင်းရဲ့အမှတ်တရတစ်ခုဖြစ်ပါတယ်ရွှေဟာကုန်ပစ္စည်းတစ်ခုအနေဖြင့်တန်ဖိုးရှိုံသာမကဘဲတော့မကဘဲနဲ့ငွေကြေးဖြစ်လဲတန်ဖိုးရှိပါတယ်ပထမကဘာအစင်မတိုင်မီကကမ္ဘာနိုင်ငံအသီးသီးမှာသုံးဆွဲနေတဲ့ငွေကြေးကိုရွှေဖြစ်စံချိန်တင်တမိုးတမတ်ထားပါတယ်နိုင်ငံချင်းချင်းပေးချေရမှာရွှေကိုငွေကြေးဖလဲနှုံထားအနေဖြင့်ငွေကြေးဖလဲနှုံထားအနေဖြင့်ပေးချေကြပါတယ်ကမ္ဘာနိုင်ငံအသီးသီးမှာရွှေကိုလဝရဏအဖြစ်ရှေ့ရခင်ကလေးရနေပြီးတော့သုံးဆွဲလာကြတာယခုချိန်ထိဖြစ်ပါတယ်ယခုချိန်မှာတော့ပေါ်လိကရွှေဝယ်ယူဆူဆောင်မှုတွေများပြားလာသဖြင့်ရွှေဝယ်လိုအပ်မှာဆိုရင်ကမ္ဘာမှာမြင့်တက်လာခဲ့ပါတယ်ရှိကိုမိမိတို့ရဲ့ပိုင်ဆိုင်မှုများတမိုးမကြအောင်ဝယ်ယူစုဆောင်မှုများလည်းရှိလာပါတယ်ရွှေနှစ်ပတ်သက်ပြီးတော့ဘူသူရအနေနဲ့ဆက်လက်ပြပြမယ်ဆိုရင်တူပေါ်ပုံနဲ့ပတ်သက်ပြီးတော့ရွှေအကြောင်းကိုဆက်လက်ပြောပြလိုပါတယ်တူပေါ်ထုတ်လုပ်ပုံပေါ်မူတည်ပြီးတော့ရွှေတထုတိုက်တွေကိုနှမှုနှစားခွဲထားထားနိုင်ပါတယ်ရွှေတထုကိုပင်ရင်တိုက် primary or load deposit နဲ့နှောင်းပြတိုက်သို့မဟုတ်ပလီဇာဒီပိုဇစ်တို့ဖြစ်ကြပါတယ်မင်းင်းတိုက်တွေမှာရွှေဆွဲဝင်နေတဲ့ကြောက်တွေဟာကြောက်ချေမွာခြင်းဖြစ်စဉ်ကြောင့်လကောက်ရွှေပါစာဖိုက်ကြောမြောက်ရာသီဥတုတိုက်စားခြေဖြစ်သည့်ဤစဉ်ကြောင့်လကောက်မူလနေထားမှတခြားတနေရာသို့တည်ပြုဆောင်ခံရပါတယ်ဒီလိုနဲ့မြေနေရာအရက်တောင်ဆောင်များနဲ့မြစ်ချောင်းများရှိရာတဲများနဲ့ရောနောပုချဆူသောမိရာမှနောင်မြေတိုက်ခေါ်နုံမြေတိုက်ပလေစာတပုတ်စစ်ဖြစ်လာကြပါတယ်ဒီမျိုးစားတွေမှာရွှေကိုနုံမြေတဲမြေတလင်းကြောက်ကြောက်စားကြောက်နာနဲ့ကြောက်စစ်များနဲ့အတူပို့ချခံရပါတယ်နုံမြေတိုက်မှာယခုကဲ့သို့ကျင်ယူထုတ်လုပ်တဲ့နီးရဆိုရင်လည်းအခုတစ်ဖြစ်ရှေးယခင်ကလေးရပဲအသုံးပြုခဲ့တဲ့နီးလည်းဖြစ်ပါတယ်နုံမြေတိုက်တွေမှာတူဖို့တဲ့အခါမှာဆိုရင်ရှေပါဝင်တဲ့မိစာကိုရေပန်းထိုးရေဖြော်ပြီးတော့မျိုးစစ်ပေါ်သို့တင်ခြင်းပြောဆုပ်ပန့်ဖြင့်တင်ခြင်းမျိုးစစ်ပေါ်တွင်ပါတဲ့ရှေပါမိစာတွေကိုအင်ဝိုင်းလက်ကျင်ယူရပါတယ်ရှေမုန်ရအလွန်သိငယ်တဲ့လေအလွန်သိငယ်တဲ့အခါအလွန်သိငယ်တဲ့အတွဲအင်ဝိုင်းထဲမှာပရားထည့်ပြီးတော့ဖမ်းယူရပါတယ်တချို့ရည်တည်တာမှာလို့ဆိုရင်တော့မိုးရချိန်မှာရေစင်းကောင်းတဲ့နေရာများတောင်ဆောင်မြေများနဲ့ချောင်းပြားနေရာတို့မှာပေါ်ပြားခေါ်ပြားတို့ဖြင့်တူးကော်ပြီးတော့အင်ဝိုင်းလက်ကြည့်ဦးခြင်းဖြင့်ရွှေထုတ်ယူကြပါတယ်အခုခေတ်မှာတော့ရွှေဆောင်နှုံးမြေတိုက်များကိုပြုံးစုဆက်ခေါ်ဂရပယ်ပတ်ဖြင့်အငင်ဆဲတက်ပြီးတော့မျိုးရှိများအသုံးပြုပြီးတော့မျိုးတိုက်ခြင်းကြပါတယ်ဒါကြောင့်နှုံးမြေတိုက်တွေမှာထုတ်ယူတဲ့အခါမှာဆိုရင်ရေမြောင်များအသုံးပြုတုံးပြရတဲ့အတွက်ရေပိုးများစွာရနိုင်သောနေရာများသို့မဟုတ်ရေပိုးများစွာရနိုင်တဲ့အချိန်မိုးရသည့်အချိန်မှသာထုတ်ယူနိုင်တာဖြစ်ပါတယ်ဒီတထုတိုက်ကိုထုတ်ယူတဲ့အခါမှာလွယ်ကူပြီးတော့ကုန်ကျစရိတ်နည်းတာကြောင့်အမပီအနှံ့ပြားမှာတူဖို့ထုတ်လို့တာကိုတွေ့မြင်နိုင်မှာဖြစ်ပါတယ်ပလေစာရွှေတိုက်တရားဆိုရင်ရွှေအများဆုံးရရှိနိုင်တဲ့တိုက်များလို့ဆိုနိုင်ပါတယ်မူလဖြစ်တရုတ်တိုက်နဲ့နီးတဲ့နေရာတွေမှာတွေ့ရသလိုဥမာဆိုရင်မိုးရီမူဗီတောင်ချီဝင်းကျင်မှာချောင်းများမှာချောင်းများတကွန်ချောင်းတစ်လျှောက်မှာဆက်ရအောင်မျိုးတိုက်ကျင်ခြင်းတို့ရှိခဲ့ပါတယ်မူလဖြစ်တရုတ်တိုက်နဲ့နီးကောက်မှုရှိတဲ့နေရာချို့မှာလည်းရွှေတူးဖို့ကြတာကိုတွေ့ရပါတယ်ဥမာဆိုရင်တော့ချင်းနစ်မြစ်တစ်လျှောက်နေရာများနဲ့ဥရုချောင်းတစ်လျှောက်နေရာများအေအိုင်မြစ်ဆုံဝင်းကျင်နဲ့ဘီလင်းမြစ်ကမ်းမဆွေနောပင်မရွာနီဒီတာများမဲကလေးချောင်းတရားများမှာအကျဉ်းနေကြတာကိုတွေ့ရမှာဖြစ်ပါတယ်တထုတိုက်နဲ့နီးတဲ့ဒေတာတွေဖြစ်ပါကရွှေမုံများဆိုရင်အရွယ်စားကြီးနိုင်ပြီးတော့မြစ်ဖြားချောင်းများရက်များမှာဆိုရင်ဖတ်ကျန်းတဲ့ရွှေတွေကိုတွေ့ရတတ်ပါတယ်မြစ်လက်တဲ့ချောင်းလက်တဲ့တွေပါညနေချင်းဆိုင်ဒီလက်တက်တွေနဲ့မြန်ရှင်းဆိုင်ရက်မှာရေစီးရတန်သောနေရာများဖြစ်တာကြောင့်ရွှေတွေ့ရနေပါတယ်တချို့ဒေသမှာဆိုရင်
ချောင်းကန်းကြီးနဲ့ဝေးတဲ့နေရာတွေမှာလက်ရှိချောင်းရဲ့ပေ50တရာမြင့်တဲ့ချောင်းကဘာဟောင်းတွေမှာလည်းတွေ့ရတတ်ပါတယ်။ချောင်းတွေရဲ့အောက်ခံကြောက်တွေမှာအဲ့ရကွဲရတွေမှာလည်းရွှေဟာစုဆောင်ပြီးတော့အဲ့ဒီမှာလေးတဲ့အတွက်အဲ့ဒီမှာစုဆောင်မိနေတတ်ပါတယ်။မြေကြီးများရဲ့အောက်ပိုင်းမှာရုတ်တရက်ကျယ်သွားတဲ့အခါမှာရေစီးနှေးလာတဲ့နေရာတွေနေရာတွေမှာလည်းနောက်တောင်ဆောင်ဆင်ကြီးရှောတွေမှာလည်းရွှေစမ်းသက်ရှာပွေတဲ့နေရာတွေဖြစ်ပါတယ်။ချောင်းများမှာဆိုရင်တော့ချောင်းအကွေကဘာတွေအတွင်းဘက်ဖြစ်တဲ့ရေစီးငြိမ်တဲ့အတွင်းကဘာအတွင်းကဘေးရန်တွေနေရာများမှာဆိုရင်ရှေပို့ချတဲ့နေရာများဖြစ်ပါတယ်။ရေစီးချောင်းများမှာကန့်လန့်တရှိတဲ့ကြောက်တုံးကြီးတွေရဲ့အောက်ခြေတွေမှာလည်းရွှေကိုအောင်ပြီးတော့တရှိနေရဲ့တရှိတတ်တဲ့နေရာတွေဖြစ်ပါတယ်။တဲနဲ့ကြောက်စစ်တွေတွေ့ရမယ်ဆိုရင်တော့ကြောက်စစ်ညာကရွှေပါဝင်မှုပုံမူကောင်းမွန်တတ်ပါတယ်။အင်္ဂန်ကြောက်ခေါ်အောက်ခံကြောက်အမာများနဲ့ကြောက်စစ်တွေကြားမှာရွှေစုဆောင်ပြီးတော့တရှိနေတတ်ပါတယ်။ဒီနောက်ပြည့်ရွှေတိုက်နဲ့တွဲဖက်ပောင်လေးရှိတဲ့ Quest လို့ခေါ်တဲ့သလင်းစလေးတွေဖြစ်တယ်။ဖြစ်ပါတယ်။အရွယ်စားအတိုင်းတာအပြင်50မှ100မိုက်ခရိုအရွယ်စား1မီလီမီတာရဲ့ဆဲဝန်ပုံတပုံခန့်ဖြစ်ပါတယ်။သို့တော်လည်းရွှေပြည်ရနှုံးကတော့95ရာခိုင်နှုန်းလောက်ရှိပါတယ်။ဒါအပြင်အတိတ်ကာလကနေပြီးတော့ဘုံရှိတိုက်တရားဆိုရင်အချိန်ကြာလာလို့ကြောက်တစ်ခုနဲ့တူဆက်ပြီးတော့မာကျောသွားတယ်။ကြောက်ဖြစ်သွားတဲ့သဘောဖြစ်ပါတယ်။ဒီကြောက်ဖြစ်သွားတဲ့ကြောက်နဲ့တူပါဝင်နေတဲ့ရွှေတွေကိုတန့်စင်ဖို့ဟာခက်ခဲလာတာဖြစ်ပါတယ်။ရွှေပါဝင်နှုံးအဲ့ဒီနေရာတွေကရွှေပါဝင်နှုံးကောင်းမွန်တတ်ပါတယ်။ဒါကြောင့်ချိန်ခွဲပြီးတော့ကျင်ယူခြင်းနောက်ပြီးတော့ဆိုင်ရနေနည်းဖြင့်ရွှေထုတ်ယူခြင်းဟာအကောင်းဆုံးနည်းလို့ဖော်ပြထားပါတယ်။ရွှေတထုထုတ်ယူပုံနဲ့မှာပင်ရင်တထုတိုက်တွေအတွဲဆက်လက်ပြီးတော့ဖော်ပြရမယ်ဆိုရင်တော့တလင်းကြောက်ရွှေဒါတော့ Gold Bearing Quest Pain O လို့ခေါ်ပါတယ်။ဒီရှိမျိုးစားတလင်းကြောက်တွေထဲမှာအတူတွဲဖက်ဖြစ်နေတာဖြစ်ပါတယ်။လှိုင်ကူသို့မဟုတ်လေးပင်ကျင်းကောပါတီကယ်ရှက်ဖောက်လို့ပြီးတော့တလင်းကြောရှိတဲ့နေရာကိုတူးရတာဖြစ်ပါတယ်။ရရှိလာတဲ့ရှေပါတလင်းကြောတလင်းတုံးတွေကိုအိပ်ဖြင့်ထည့်ယူကမြေပြင်ပေါ်တို့မြေပြင်ပေါ်တို့တည်ယူပြီးတော့ကြိတ်ခွဲတန့်စင်ယူရပါတယ်။ရှေမုံတွေကအရွယ်စားရွယ်ကြီးစိတ်လို့ခေါ်တယ် Coarse Grain Particle Size ဖြစ်တတ်ပါတယ်စိတ်ခွဲကျင်ကဘရာဖြင့်မှန်းယူနိုင်ပါတယ်ဆက်လက်ပြီးတော့ဆိုင်ရင်ကြိတ်တဲ့အစာတွေကိုဆက်လက်ပြီးတော့ဆိုင်ရင်နဲ့နှီးစင်မျိုးထုတ်ယူရင်လည်းရွှေရရှိနိုင်ပါသေးတယ်ဒီလိုရွှေတိုက်မျိုးမောက်ဒေသဘက်မှာတွေ့ရှိရတာဖြစ်ပါတယ်ယခုကဲတော့ထုတ်ယူတဲ့အခါမှာအလွန်သင်းငယ်တဲ့ရွှေမုံလေးတွေပါဝင်နေပြန်ရင်လည်းရွှေပြန်ရတဲ့နှုံကမကောင်းပါဘူးနဲတတ်ပါတယ်အကြောင်းကတော့တင်းငယ်လုံးနဲ့အတွက်တလင်းစည်တွေတဲမှာမြုပ်နေတဲ့အတွက်ဆိုင်ရနိုင်တဲ့ထိတွေ့ခြင်းမဖြစ်နိုင်လို့ဖြစ်ဖြစ်ပါတယ်ဒီနေရာမှာအရက်ခေါ်ကိုပြောပြဩဝါဒလေးပြောပြချင်တာတော့ချိန်ခွဲပြီးတော့ချိန်ယူကဗရားဖြင့်ဖမ်းယူလို့ရတဲ့ရွှေကိုအပေါ်ရွှေလို့ခေါ်ပြီးတော့ချိန်ယူလို့ရတဲ့တဲစာတွေကိုဆက်လက်ပြီးတော့ဆိုင်ရနိုင်နည်းစင်မျိုးထုတ်ယူလို့ရရှိလာတဲ့ရွှေကိုတော့အောက်ရွှေလို့ခေါ်ကြပါတယ်။နောက်တစ်မျိုးကတော့အောက်ဆိုက်ရွှေသတ္ထုတိုက်ဖြစ်ပါတယ်။အောက်စီတိုက်ဂိုးအိုပဲအောက်စီတိုက်ဂိုးလို့ခေါ်ပါတယ်။ဒီကောင်ရွှေဟာစာဖိုက်တွန့်ထွက်များနဲ့တတူပြောင်းလဲမှုမှာခွဲထွက်နိုင်တဲ့အခြေအနေဝါမူတည်ပြီးတော့ထုတ်ယူမှုလက်ကူခြင်းခက်ခဲခြင်းတို့ဖြစ်ပေါ်ကြပါတယ်။အထူးသဖြင့်ပိုင်ရိုက်သို့မဟုတ်အခြားစာဖိုက်များမှာရေလီတို့နဲ့ကြာမြင့်စွာထိတိပြီးတော့တတူးသွားတဲ့အခါမှာတောင်ဆိုင်များဖြစ်ပြောင်းလဲသွားပါလေ။တောင်ဆိုင်များကန့်ညိနေတဲ့ရှိကိုဆိုင်နဲ့နှီးစင်ပြီးထုတ်ယူတဲ့အခါမှာဆိုရင်ဆိုင်နဲ့ထိတွေ့မှုဟာပြောင်းရွှေ့အားကောင်းလာပြီးရှေ့ပြန်လဲရတဲ့နှုန်းကကောင်းမွန်လာတတ်ပါတယ်။တခါတည်းရမှာဆိုရင်တော့သဘာဝရှေ့ဖြစ်တလင်းကြောက်များနဲ့အတူတွဲပြီးတော့တွေ့ရပါတယ်။ဥပမာဆိုရင်မမောက်ကျိုးမေကြောက်တီတာမှာယခုကဲတို့ရှိမျိုးတွေ့ရဘူးပါလေရှေးပြန်ရတဲ့နှုံကောက်မှုမရှိပါကမြေဆွေအားနီးလို့ခေါ်တယ်မြေဆွေအားသုံးနဲ့နီးလို့ခေါ်တဲ့ကျင်ယူခြင်းဖြင့်ရရှိနိုင်ပါသေးတယ်ငွေပါဝင်တဲ့
ငွေပါဝင်များတဲ့ရွှေ Sebarish 9 O ကတော့ငွေပါဝင်မှုဟာ20ရာခိုင်နှုန်းရဲ့အထက်ပါဝင်တဲ့ရွှေကိုခေါ်နေပါတယ်။ဒီလိုရွှေမျိုးစားတော့ပန်းရံများနဲ့တွဲတွေးရလေရှိပြီးတော့အမျိုးဖော်တန့်စင်နီးဆိုင်ရနေနီးဖြင့်တွဲဖက်ထလို့ကြပါတယ်။မြန်မာပြည်အထက်ပိုင်းမှာရှိတဲ့လက်ပံလားအရှိဘက်ဒုံးနယ်ဒေသဘက်မှာတွဲရတယ်လို့ဆိုပါတယ်။တန်ပါဝင်တော့စာတန်ပါဝင်တဲ့စာဖိုက်ရွှေဆိုတော့အိုင်ယွန်ဘယ်ရစာဖိုက်ကိုအိုလို့ခေါ်ပါတယ်ဒီမျိုးစားကိုတော့တန်ပါဝင်နေတဲ့သလင်းကြောတွေထဲမှာတွေ့ရတာဖြစ်ပါတယ်ပါဝင်လို့ရှိတဲ့အရွယ်ဟာအရွယ်စားကြီးမားတတ်ပါတယ်တမန်နီးစဉ်ကိုအသုံးပြုပြီးတော့လဲထုတ်လုပ်နိုင်တဲ့ရွှေမျိုးစားဖြစ်ပါတယ်ရွှေမုံအရွယ်စားသိငယ်ပြီးတော့စားဖိုက်များလာပါကစားဖိုက်များရွှေကိုငုံထားနိုင်တဲ့အတွေ့ထုတ်လို့ရခက်ခဲတဲ့ရွှေကောင်းပါတဲ့ရွှေရဖဒီကိုလို့လည်းခေါ်ကြပါတယ်ထုတ်လို့တဲ့အခါမှာလည်းရွှေကိုအပြည့်ဝပြန်မရနိုင်ပါဘူးလိုရာထက်ဆိုင်ရနိုင်သုံးရတဲ့အတွဲဆိုင်ရနိုင်ပုံကုန်တတ်ပါတယ်ဆိုင်ရနိုင်မသုံးခင်ဒီလိုရွှေမျိုးကိုထုတ်ယူတဲ့နီးစဉ်ကိုချိုတင်ဆက်သက်လေ့လာပြီးမှထုတ်ယူတဲ့ရွှေမျိုးစားမျိုးဖြစ်ပါတယ်နောက်တစ်မျိုးကတော့အာဆစ်နစ်ရွှေနော်ကိုအာဆစ်နစ်စာဖိုက်ကိုအိုခေါ်ပါတယ်ရွှေပါဝင်တဲ့တွင်းထွက်တွေထဲမှာအာဆစ်နစ်ရွှေအာဆိုရင်အာဆစ်နစ်ကိုအိုးလို့ခေါ်ပါတယ်အာဆီနိုပိုင်ရိုက်အပြင်ကိုပယ်လိုက်နဲ့အခြားတွင်းထွက်များမှာအာဆစ်နစ်ပါလာပြီးတော့ရွှေပါတွဲတွေ့နိုင်မယ်ဆိုရင်အာဆစ်နစ်ကိုအိုးလို့ခေါ်ကြတာဖြစ်ပါတယ်ယခုလိုအာဆစ်နစ်စာဖိုက်တွေနဲ့တွဲတွေ့ရတဲ့ရှေ့ဟာထုတ်ယူရတာခက်ခဲသလိုအနေများလာတတ်ပါတယ်အစနစ်ပါတဲ့ရှင်မျိုးစားတိုင်းလဲထုတ်ရခက်တဲ့ရှင်မျိုးစားမဟုတ်ကြပါဘူးဂျီနီပါဝင်တဲ့ရွှေကော်ပါဘယ်ရင်ကိုအိုလို့ခေါ်ပါတယ်ခုလိုရှင်မျိုးကိုတော့ဟိုက်ဒိုတာမယ်ရွှေတိုက်တွေမှာဖြစ်ပေါ်လို့ရှိပြီးရောဘဟန်ပါရင်နဲ့ဂျီနီစာဖိုက်တွင်းထက်များပါဝင်လာတတ်ပါတယ်ဒီရှင်မျိုးကိုတော့တပိတ်ချင်းစင်ကူကန်တောင်ဘက်မှာအတွေ့ရတဲ့ရှင်မျိုးစားတွေဒီလိုခေါ်ပါတယ်ကနောက်စိနေတွေ့ဖက်တွေ့ရတဲ့ရှိရအဲတဲကနောက်စိနေတွေ့ဖက်တွေ့ရတဲ့ရှိနောက်တဲလူရိုက်ပါဝင်တဲ့ရှိဒါတွေကတော့ကောလင်ဝန်တို့ကြောက်ပစက်ဒီတာမှာတွေ့ရပါတယ်နောက်ခဲသွတ်ဂျင်းဤစသည့်တွန်းထွက်တွေအဲ့ဒီတွန်းထွက်တွေပါဝင်နေတဲ့ရှိနောက်ကာဗွန်ပါဝင်နေတဲ့ရှိစသည့်ပင်ရွှေတိုက်များစွာရှိကြပါတယ်ဒီဆက်လက်ပြီးဘူးသူရအနေနဲ့ပြောလို့တာကတော့ကမ္ဘာရွှေထုတ်လို့တမိုင်းကိုကြည့်မယ်ဆိုရင်ယခုခါမှာဆိုရင်တရုတ်နိုင်ငံထိတ်ဆုံးမှာရပ်တည်နေပါတယ်။1990ခုနှစ်မှာဆိုဗီယက်ပြည်ထောင်စုဟာကမ္ဘာရွှေထုတ်လို့မှုရဲ့89%သုံးရာခိုင်နှုန်းထုတ်လို့နိုင်ခဲ့ပါတယ်။အမေရိကန်ပြည်ထောင်စုမှာဆိုရင်ကယ်လီဖိုးနီးယားပြည်နယ်တောင်တကူရာပြည်နယ်နဲ့အခြားပြည်နယ်တွေမှာရွှေတက်ထုတိုက်တည်ရှိတာကြောင့်နေပေါင်း90ကမ္ဘာရွှေထုတ်လို့မှုအများဆုံးနိုင်ငံဖြစ်နေရည်တည်တဲ့နိုင်ငံတခုဖြစ်ပါတယ်။1995ခုနှစ်မှာဆိုရင်တော့တောင်အာဖရိကတိုက်ကရွှေထုတ်လုပ်မှုပထမဖြစ်ပြီးတော့ဒုတိယကတော့ရှေးဆိုဗီယက်ပြည်ထောင်စုကဖြစ်ပါတယ်။တတိယအနေနဲ့အမေရိကန်ပြည်ထောင်စုဖြစ်ပြီးတော့ကနေဒါနိုင်ငံတတိယဖြစ်ပြီးတော့အမေရိကန်ပြည်ထောင်စုကစတုတ္ထဖြစ်ခဲ့ပါတယ်။အော်စတြေးလျနိုင်ငံပစ္စမဖြစ်ရွှေထုတ်လုပ်မှုမှာရည်တည်ခဲ့ပါတယ်။2000ခုနှစ်မှာဆိုရင်တော့တရုတ်နိုင်ငံရွှေထုတ်လုပ်မှုဟာကမ္ဘာစုတ္တမြောက်နိုင်ငံဖြစ်ရည်တည်ထားနိုင်ပါတယ်2006ခုနှစ်မှာဆိုရင်တရုတ်နိုင်ငံရွှေထုတ်လုပ်မှုဟာကမ္ဘာနံပါတ်1အဖြစ်ရည်တည်လာခဲ့ပါတယ်2009ခုနှစ်မှာအော်စတြေးလျနိုင်ငံကမ္ဘာရွှေထုတ်လုပ်မှုရဲ့ဒုတိယအများဆုံးနိုင်ငံတစ်နိုင်ငံဖြစ်လာခဲ့ပါတယ်ယခုအကြောင်းအရာတွေကိုတော့ဇာဝအောင်ချင်းရဲ့ရွှေထုတ်ယူနီးပေါ့အခက်ခဲများပေါ်မူတည်ပြီးတော့ရွှေထက်တတ်ထုတိုက်မြူစာခွဲခြားခြင်းနဲ့တက်သူပညာပေးတဲ့ဆောင်ဥညံတင်ဆောင်မတို့ကိုမိညမ်းပြီးတော့ဖော်ပြထားတဲ့ရှေတတုတ္တရဲ့အကြောင်းဖြစ်ပါတယ်အဆုံးနှီးနှောင်းပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်